เนาะไอ้หลุมမျိုးအဲ့တော့မြတ်စွာဘုရားအဲ့ဒီမှာဟောပြီးတော့မှာအဖေသူတော်တနာရဲ့တရားတရားကိုလက်ခံနောက်နေ့ကျတော့အဖေကိုချင်းမြောက်ပါတယ်မြတ်စွာဘုရားဝါဇုဥမာရာဇဂျိုကိုပြန်မှာဆိုတော့မပြန်ငယ်နှစ်လလောက်ကပိလို့ရွှေနန်းတော်မှာပဲအာယုံဆုံးဖုံးပြီးနေဆုံးလဲဒီကိုကြွားမှာဖြစ်တဲ့အတွက်မြတ်စွာဘုရားအာယုံဆုံးဖုံးပြီးတဲ့အချိန်နေဆုံးကိုကြောင်းမပြန်တော့အဲ့ဒီနန်းတော်မှာပဲသာဝတိ